မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးမဲဆောက်ရှိနှွေဦးတမန်ထောက်ပို့ရုံးခန်းကိုထိုင်းအာဏာပိုင်များကအကြောင်းမဲ့ဝင်ရောက်ဖျက်သိမ်းတဲ့တရင်ချောင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံမဲဆောက်မြို့မှာဖွင့်လှစ်ထားတဲ့နှွေဦးတမန်ထောက်ပို့ရုံးခန်းကိုရမန်နေဇွန်လ10ရက်ညနေ9နာရီဝန်းကျင်မှာထိုင်းအာဏာပိုင်များကဝင်ရောက်၍ရုံးခန်းကိုအကြောင်းမဲ့ဖျက်သိမ်းခိုင်းခဲ့ကြောင်းသိရပါတယ်အဆိုပါနှွေဦးတမန်ရုံးခန်းကိုထိုင်းအာဏာပိုင်များဖြစ်တဲ့စစ်တပ်ရဲဇက်ကွက်လူကြီးစတဲ့အဖွဲ့အစည်းများပေါင်းစုံမှလာရောက်ကပိတ်သိမ်းခိုင်းခဲ့ခြင်းဖြစ်ပြီးအာဏာပိုင်တချို့ကရုံးခန်းတွင်ရှိထောက်ပို့တာဝန်ခံကို6လောက်ဖြင့်ကန့်ကျင်းများလည်းပြုလုပ်ခဲ့ကြောင်းသိရပါတယ်နှွေဦးတမန်ရုံးခန်းမှာရှိတဲ့သူများမှာအထောက်အထားပြည်စုံတဲ့သူများဖြစ်ကြောင်းသိရပြီးရုံးခန်းမှာချိန်ထားတဲ့နိုင်ငံကောင်းဆောင်များရဲ့တပ်ပုံများနဲ့အလံများကိုလည်းဖိအားပေးဖြုတ်သိမ်းခိုင်းခဲ့ကြောင်းသိရပါတယ်။ကမ်ပိုင်ခွင့်လည်းမရှိဘူးဝင်လာပြီးဆိုတဲ့ကတရားလွန်သွားပြီးဖမ်းတာကမရှိဘူးဖြတ်သိမ်းဖြတ်သိမ်းဆိုပြီးအကုန်လုံးဖြုတ်ခိုင်းတာသူတို့မှလည်းသူတို့ကိုယ်ခွင့်ယုံကြည်တဲ့သူတွေရဲ့ပုံတွေချိန်ထားတာပဲကျွန်တော်တို့မှလည်းချိန်ပိုင်ခွင့်ရှိတယ်ကျွန်တော်တို့ဆန္ဒထွက်ပြတာမဟုတ်ဘူးစုညံတောင်းကြတာမဟုတ်ဘူးလက်နဲ့မောင်းခုံမှုမဟုတ်ဘူးဘာမှမမရှိပဲအထဲတဲကိုဝင်ချလာတယ်သူတို့ပြောထားတဲ့ဗီဒီယိုဖိုင်တွေကအစတင်ထားတာရှိတယ်ဟုစီဒီအန်ကျောင်းဆရာကိုနှွေဦးနိုင်ကပြောပါတယ်မြန်မာနိုင်ငံပတ်ချမ်းမှာတိုင်ကြားတဲ့အတွက်ရုံးခန်းကိုဖျက်သိမ်းရန်လာရောက်စစ်ဆေးမေးမြန်းခြင်းဖြစ်ကြောင်းပြောဆိုခဲ့ပြီးရိုက်ကူးထားတဲ့ဗီဒီယိုဖိုင်များကို၎င်းတို့ကဖျက်သိမ်းခဲ့ကြောင်းသိရပါတယ်။ထိုင်းနိုင်ငံအတွင်းရှိမြန်မာရွှေပြောင်းအလုပ်သမားများနဲ့ရွှေပြောင်းနေထိုင်သူများဟာထိုင်းအာဏာပိုင်များရဲ့တရားမဝင်လူခွင့်ရေးချိုးဖောက်ခြင်းများကိုမကြာခဏခံရလေးရှိပြီး၎င်းတို့ဘက်မှလည်းထိုသို့ချိုးဖောက်မှုများမှတ်တမ်းတင်ခံရခြင်းမရှိစေရန်ဖုန်းမှတ်တမ်းများဖျက်ခြင်းဖုန်းသိမ်းခြင်းစတဲ့လုပ်ရပ်များကိုလုံဆောင်လေးရှိကြောင်းရွှေပြောင်းမြန်မာနိုင်ငံသားများထံကသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တရင်ကတော့စစ်မှုထမ်းဥပဒေအတင်းကျပ်စစ်ထဲဝင်ရတဲ့လူငယ်များစစ်သားနဲ့ရဲများစီဒီအန်ဝင်လိုပါကဆက်သွယ်ကြရဲ NUG ကာကွယ်ဝင်ကြီးဌာနကဖိတ်ခေါ်တဲ့တရင်ကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်အတင်းကျပ်စစ်ထဲဝင်ရတဲ့လူငယ်များနဲ့စစ်သားရဲများပြည်သူ့ရင်ခွင်ခိုးလုံလိုပါကဆက်သွယ်ကြရဲအမျိုးသားညီညွတ်ရေးဆိုရာ NUG ကာကွယ်ဝင်ကြီးဌာနကယနေ့ထပ်မံဖိတ်ခေါ်လိုက်ပါတယ်။အာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့စစ်မှုထမ်းအမိန့်ကြေညာချက်ကြောင့်အတင်းအဓမ္မလူသေစုဆောင်ခံရသူများအပါအဝင်ပြည်သူ့ဘက်ရက်တီလိုတဲ့တပ်သားနှင့်ရဲများအနေနဲ့ပြည်သူ့ရင်ခွင် Telegram @ မြန်မာပီပန်သို့မဟုတ်နီးစပ်ရာ PDF ပကဖများနဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများကိုဆက်သွယ်ချိတ်ဆက်ကပြည်သူ့ရင်ခွင်ခိုးလုံကြရဲ NUG ကာကွယ်ဝင်ကြီးဌာနကတိုက်တွန်းပါတယ်။အမျိုးသားညီညွတ်ရေးဆိုရာပြည်သူ့ရင်ခွင်အကောင့်ထဲပေါ်ဆောင်မှုဗဟိုကော်မတီနှင့်ကာကွယ်ဝင်ကြီးဌာနကုတ်ကဲမှုအောက်ရှိ PDF တပ်ရဲများပကဖများတို့ဆက်သွယ်က2024ခုနှစ်မေလအတွင်းတပ်သားနှင့်ရဲ45ဦးပြည်သူ့ရင်ခွင်ခိုးလုံခဲ့ကြောင်းအရာရှိအဆင့်ဗိုလ်မှူး3ဦးဗိုလ်ကြီး2ဦးဗိုလ်2ဦးနှင့်ဒုရဲအုပ်2ဦးအပါအဝင်တပ်သားနှင့်ရဲ45ဦးအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုဆုံးခွာကပြည်သူ့ဘက်သို့ရက်တီကူးပြောင်းလာခြင်းဖြစ်ကြောင်း NUG ကာကွယ်ဝင်ကြီးဌာနကဆိုပါသည်အဆိုပါ45ဦးမှာလက်နက်နဲ့တကွပြည်သူ့ရင်ခွင်ခိုးလုံလာသူများလည်းရှိပြီးလက်နက်ယူဆောင်လာသူများကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝင်ကြီးဌာနကသတ်မှတ်ထားတဲ့လက်နက်တံပိုးလိုက်ဂုံးပြုချင်းမြင့်ငွေများပေးအပ်ခဲ့ကြောင်းမေလတွင်ပြည်သူ့ရင်ခွင်ခိုးလုံလာသူများယူဆောင်လာတဲ့လက်နက်မျိုးစုံ24လက်ခရဲများရရှိခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရှင်းမပင်နဲ့မရရမြို့နယ်တဲ့ရှိစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲပြီးမိုင်းဆွဲတိုက်ခိုက်မှုစစ်တပ်ဘက်မှ2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရှင်းမပင်မြို့နယ်ရှိ MN28 ရဲတပ်ရင်းနဲ့လမ်းလုံးကြုံရေးယူနေတဲ့စစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းရှင်းမပင်မြို့နယ်တိုက်နယ်နဲ့ပကဖအဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်ဇွန်လ9ရက်နေ့မနက်10နာရီခန့်မှာရင်းမပင်မြို့နယ်အတွင်းရှိ MN28 ရဲတပ်ရင်းနဲ့မုံရွာပသိမ်လမ်းမိုက်မှာလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်သားများကိုထောင်လန်းရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံသီးအလုံး20ကျော်ကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ရင်းတိုက်ခိုက်မှုတွင် MN28 ရဲတပ်ရင်းရှိအရာရှိဆောင်လေးလုံးလက်နက်တိုက်သုံးဝင်းပိုအစည်းအဝေးလုပ်နေတဲ့ခန်းမနဲ့ဂိတ်ထွက်ဘန်ကာတလုံးတို့ကိုအမိုးပွင့်ထွက်ပျက်စီးသွားစေကြောင်းအကြမ်းဖက်စစ်တပ်ဘက်မှလည်း60မမလက်နက်ကြီး9လုံးရန်တမ်းပစ်ခတ်ခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုရင်းမပင်မြို့နယ်တိုက်နယ်နဲ့ပကဖ၊ဆလင်းကြီးမြို့နယ်ပကဖ၊မြင်းချမ်းမြို့နယ်တရင်တဲ Urban Underground Revolution Force YSO Riot Pico Underground နဲ့စင်ရိုင်းရာဇာမြိုင်အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ထို့ပြင်မန္တလေးတိုင်းမရရမြို့နယ်ရှိမန္တလေးမိုးကုတ်လမ်းပိုင်းမှာပတ်စံတောင်းရမ်းနေတဲ့စစ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းတောကြီးကန်းပြည်သူ့ကာကွယ်အဖွဲ့ထံကသိရပါဗျ။
ဆောင်းလာကြောင်ရည်နေမုံးလေတုံးနိုင်စေမနေကမှာမရိယာမြို့နေကံဖြူကျေးရွာအရှိဘက်ရှိတရာဖြူတရာမန္တလေးမိုးကုတ်လမ်းအနီးမှာပစံတောင်းရည်နေတဲ့အကျန်းဖက်စစ်ကောင်စီတပ်သားခုနှစ်ဦးကိုတော်လန်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ရာနှစ်ဦးသေဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုဒေါ်ဂျီကံပြည်သူကာကွယ်တပ်ဖွဲ့နဲ့တိုက်သိမ်းမြေအောင်တော်လန်
အေးရဲ့တန်တွဲမြို့တိန်ထိုးစစ်ကိုကြီးရီလီတုံအပြင်ထံခုခံနေရတဲ့စစ်ကောင်စီဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တောင်ပိုင်းခရိုင်မြို့ဖြစ်တဲ့တန်တွဲမှာအာရခတရော်အေးရဲ့ထိုးစစ်တွေကိုမြို့နီးလျှောက်လာချိန်စစ်ကောင်စီတပ်ကကြီးရီလီတပြိုင်နက်တုံအပြင်ထံခုခံနေပြီးစစ်ကောင်စီရဲ့လေကြောင်းလက်နက်ကြီးကြောင်းတိစုံရတဲ့အချက်သားအရေးအတွက်ဟာလည်းပုံမှန်များပြားလာတယ်လို့ဒေတ
Trong gốc tàn đuổi gà lên đất xào lộn ní bà gô tên bài thính chỗ thả này mì phía trẻ y hà. Tàn đuổi mưu ní ngay bà lì gàn dì đồ ai xì. Tây yên thả nà châu gô sân lệ thu dê xe này bộ chú giá là ní đề lù. Sì yên nè ní dạ trẻ trí ta gà nguy gặp cho bà đi. Tây bế gà ngay bà lì trẻ yên nì nà mà bế phía nì giá là trả phá lao xì bì. Tây mì giá gàn trẻ yên nì gô nguyên xa lệ mẹ thế nế xa gà xa gà lệ lì yên nè thật gông chê ní đề lù. Sì yên nè ní dạ trẻ tàn đuổi trí ta gàn thật hình xem nhẹ trâu gặp cho bà đi. อีเนสิกาวซีจัดดูฮะแต่เรื่องมีเนี่ยงานใหม่เวจีกว่าสิกาวซีเอข้ามายังง่ายๆเช่าเสียเช่าข้าลายังง่ายๆงานจะยังโน่เนี่ยต้องใหม่เวจีกว่าก็จะอยู่อันนี้เวจีมาใจเปรียบเปลี่ยนแทนเพื่อป้อนในจาราบ้าอันนี้ใจเปรียบมาสิกาวซีจะแบบก็ลีเจ้าอยู่จำเป็นกูเรียนในไทยใจเย็นยี่เดือนสักการุก็เล่นในจีบเป็นกูเรียนเป็นนี่เดี๋ยวเนบีซีรีก็ว่าต้องอยู่ใจแค่นี้เดี๋ยวอีก้าทบเปลี่ยนทาวาร์เอ ตัวผู้ชายจะเนี่ยข้าลายงานสังกัดและเนี่ยจีเนี่ยนี่ได้เจอเจอแต่ยังจะมาเช่ายาชีพจะได้จวารีกูเลี้ยจ่าเลยที่เป็นมาและเนี่ยจีจ่าลุตีนแต่จู่ๆทำมาเลยบูท้าวชาวพี่นี่ได้ลุแต่เรื่องมีเนี่ยทำไมมาที่ตาแกนเสพีสาวตัวอุกับเยาวาร์เลยเสกังสีจะกับพี่แค่เดลีจ้าและเนี่ยจีรีฮะแต่เรื่องมีเนี่ยเสงาจวารีเนี่ยจะชาลุนี่จีจ่าเลยจีจ่ายาปากเวลาเรื่องชีเนี่ยบีเอสุลัยพี่นายตีส่งยาลาปาวีตีส่งยาตัวเช่าตาเตียจอชีบิลุที
ကိုဇွန်လ၄ရက်တရက်ထဲမှာပဲစစ်ကောင်စီတပ်ကလေးချောင်းပုံကျဲကဲလို့စင်ကောင်းတရွာတွေကပြည်သူတရားနီးပါးတည်ဆောင်ကြရပါတယ်။လက်ရှိမှာငပလီကန်းချေကော့ကျဲရွာနီးတိုက်ပွဲတွေကြောင့်အဲ့ဒီနေဝင်ချင်တဲ့ကန်းချေတရှောင်းမှာရှိတဲ့ကော့စပယ်ကြီးမိုဟင်းပြင်းလင်းတာမြပြင်းချိတ်တော်စားတဲ့ကျဲရွာတွေကဒေသခံထောင်ချီဟာဥယျာဉ်ဆောင်ခွာထွက်ပြေးနေကြရတယ်လို့ရွာတွေကိုပိတ်မိနေတဲ့သူတွေလည်း
ကိုပိတ်မိတယ်လို့ဖြစ်နေတဲ့လက်နက်ကြီးကလည်းနေတိုင်းခေါင်းမော်ကသွားနေတယ်လို့တန်တွဲမြို့နယ်တောင်ပိုင်းကနောက်ထပ်စစ်ပေးဆောင်တအူကပြောကြားကြောင်းသိရှိရပါတယ်။